မင်္ဂလာပါရှင် CNI သတင်းဌာနရဲ့မတ်လ29ရက်နေ့အတွက်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကစကိုင်းတိုင်းဒေသကြီးဖောင်းပြင်းမြို့နယ်မှာ SNA လက်နက်ကိုင်အဖွဲ့နဲ့ PDF တို့တိုက်ပွဲဖြစ်ပွားခြင်းမရှိဘူးလို့ SNA မှပြောရေးဆိုခွင့်ရှိသူကပြောဆိုလိုက်တဲ့သတင်းနိုင်ငံရဲ့ဖြစ်တည်မှုကိုချိန်ချောက်လာမှသာနျူကလ িয়ার ထုတ်သုံးသွားမယ်လို့ရုရှားဘက်ကပြောဆိုလိုက်တဲ့သတင်းပါဝင်နောက်ဆုံးရပြည်ရင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းဒေသကြီးဖောင်းပြင်းမြို့နယ်မှာ SNA လက်နက်ကိုင်အဖွဲ့နဲ့ PDF တို့တိုက်ပွဲဖြစ်ပွားခြင်းမရှိဘူးလို့ SNA မှပြောရေးဆိုခွင့်ရှိသူကပြောဆိုလိုက်တဲ့သတင်းအပြည့်အစုံကိုလည်းတင်ဆက်ပေးကြပါမယ်စကိုင်းတိုင်းဒေတာကြီးဖောင်းပြင်းမျိုးနဲ့မှာရှမ်းနီမျိုးသားတက်မတော် SND နဲ့ဒေတာကကွေတက် PDF တို့တိုက်ပွဲဖြစ်ပွားခဲ့တာမရှိဘူးလို့ SND မှာပြောရေးဆိုခွင့်ရှိသူဒူဒီယာပူမူကြီးဆိုင်းအောင်မင်းက CNI သတင်းဌာနကိုပြောပါတယ်ပြီးခဲ့တဲ့မတ်လ26ရက်ကဖောင်းပြင်းမျိုးနဲ့မှာ SND နဲ့ PDF တို့တိုက်ပွဲဖြစ်ပွားခဲ့ကြောင်းထိခိုက်ကြဆုံးမှုတွေရှိနေကြောင်းသတင်းဌာနတစ်ခုမှဖော်ပြထားတာပါဟုတ်ကဲ့ကျွန်တော်တို့နဲ့ဘာမှမဖြစ်ပါဘူးဗျာကောလာဟလတွေထွက်နေတာပါအဲ့ဒါမရှိပါဘူးပြမရှိပါဘူးကျွန်တော်တို့ ਨੇ ပြည်တနာတက်တာဘာမှမရှိပါဘူးပြဟိုစစ်ကောင်စီနဲ့ BGM နဲ့ဖြစ်တာဖြစ်ပါလိမ့်မယ်ကျွန်တော်တို့ ਨੇ တော့ဘာမှမရှိပါဘူးပြလူမှုကွန်ရက်စာမျက်နှာတွေမှာ SNA နဲ့ PDF တို့တက်ပွဲဖြစ်ပွားတယ်လို့ပြန်နာနေဒီမှာကောလာဟာလာတာဖြစ်ကြောင်းနိုင်ငံရေးရှုပ်ထွေးနေတဲ့ကာလမှာအခုလိုသတင်းမှဖျန်းနေတာဟာတစ်ဖက်အဖွဲ့အစည်းကိုရည်ရွယ်ပြီးလှုံ့ဆော်ချင်းလားဆိုဒီမှာမသိရှိနိုင်ကြောင်း၎င်းကပြောပါတယ်မတ်လ26ရက်နေ့ကဖုံးပြမှာ CDN ဆီယာမတူဦးရဲ့နေအိမ်မှာ PDF တွေရောက်ရှိနေတဲ့အတွက်တပ်မတော်ကအင်အားအလုံးရင်းနဲ့ဝင်ရောက်ဖမ်းဆီးစဉ်ပြစ်ခတ်မှုဖြစ်ပွားခဲ့တာဖြစ်ကြောင်းဒေသခံတူဦးဖြစ်သူဆိုင်းအောင်အမီလွဲက CNI သတင်းဌာနကိုပြောပါတယ်CDN လောက်တဲ့ကျောင်းဆရာဆီယာမအိမ်မှာ PDF တွေကလက်တဲအားလို့ပြောတာအဲ့လောက်စစ်တပ်ကတင်းရပြီးဝင်စည်းရတယ်လို့ဒါအဲ့မှာအဲ့ကျောင်းဆရာဆီယာမလည်းအဖမ်းခံရတယ်လို့ပြောတာပဲဟာတော်ရောဆက်ပြီးရတယ် PDF တက်ဆက်ပြီးရနေရာတော့တည်ရလို့ပြောတယ်။ဖောင်းပြင်းမျိုးနဲ့မှာ SNA လှုပ်ရှားမှုရှိတော့လဲ PDF တွေနဲ့တိုက်ပွဲဖြစ်ပွားမှုမရှိကြောင်းတမတော်နဲ့ PDF တို့ထိတွေ့မှုတွေရှိနေကြောင်းဒေတာခန်တွေကပြောပါတယ်။ပြီးခဲ့တဲ့ဇန်နဝါရီ20ရက်ကဖောင်းပြင်းမျိုးနဲ့အတွင်းကရဲကင်းစခန်းတစ်ခုကို PDF တွေဝင်ရောက်တိုက်ခတ်ခဲ့ပြီးလက်နက်တွေနဲ့အတူရဲတပ်ဖွဲ့ဝင်အရှုပ်ကိုဖမ်းဆီးတွားခဲ့ကြောင်းနှစ်ဆက်ကထုတ်ပြန်ခဲ့ပါသေးတယ်။ရှမ်းပြည်မြို့သားများတမတော် SNA စကိုင်းတိုင်းဒေတာကြီးအထက်ပိုင်း Homeland မြို့နယ်ကန်ဒီမြို့နယ်ပင်လယ်ဘူးဖောင်းပြင်းဒေတာအပြင်အိန္ဒိယနယ်စပ်တချောင်းနဲ့ကရင်ပြည်နယ်တို့မှာလှုပ်ရှားနေတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့ပဲဖြစ်ပါတယ်။တိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့ NSB NC တို့တွေ့ဆုံမှုမှာနာဆာကဘက်မှနိုင်ငံရေးဆွေးနွေးပွဲတွေပြန်ဆဖို့လိုလားနေတဲ့သဘောထားကိုတွေ့ရတယ်လို့အဲ့ဒီဆွေးနွေးပွဲမှာပါဝင်သူတွေထံကနေသိရပါတယ်။တရင်းပြည့်စုံကိုလည်းကြည့်လိုက်ကြရအောင်ပါ။အပြည့်အလက်မဲ့ရေးထိုးထားတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့ဒုတိယဗိုလ်ချုပ်ကြီးရာပြည့်ဦးဆောင်နဲ့အမျိုးသားစည်းလုံးညီညွတ်ရေးနဲ့ညီညာရေးဖော်ဆောင်မှုညီနိုင်ရေးကော်မတီ NSPNC တို့တွေ့ဆုံမှုမှာနာဆာကဘက်ကရက်တက်နေတဲ့နိုင်ငံရေးဆွေးနွေးပွဲတွေပြန်လည်စတင်လို့တဲ့သဘောထားတွေပြောကြားခဲ့တယ်လို့ဆွေးနွေးပွဲမှာပါဝင်သူတွေထံမှသိရပါတယ်။ NSPNC နဲ့ NCA လက်မှတ်ရေးထိုးထားတဲ့လက်နက်ကိုင်အဖွဲ့၅ဖွဲ့တို့တွေ့ဆုံမှုကိုမတ်လ28ရက်နေ့ကနေပြည်တော်မှာကျင်းပခဲ့ပါတယ်။အဆိုပါတွေ့ဆုံမှုမှာနိုင်ငံရေးဆွေးနွေးပွဲများရက်တက်နေတဲ့အခြေအနေကိုပြန်လည်စတင်လို့ကြောင်းနဲ့ချမှတ်ထားတဲ့လမ်းစဉ်အတိုင်းငင်းငင်းရေးကိုဆက်လက်ဆွေးနွေးသွားဖို့နာဆာကကဆွေးနွေးခဲ့တယ်လို့ဆွေးနွေးပွဲမှာပါဝင်ခဲ့တဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALB တွဲဖက်တွင်ရင်မှုခိုင်အောင်စိုးသန်းက CNI သတင်းဌာနကိုယခုလိုပဲပြောပါတယ်ကျွန်တော်နားရတာကြီးကြီးကဘာမှမပါဘူးသူတို့ကတော့ဒီဟိုပေါ်တော့ဟိုက PDSD ကအဲ့ဒီနိုင်ငံရေးဆွေးနွေးပွဲလေးမလို့ဟိုတော့နဲ့ဟိုဟိုကြောက်ရတယ်လားအဲ့ဒါကိုသူကဆက်ပြီးတော့လွှင့်ရှင်နေတယ်လို့ပြောပါပဲဆွေးနွေးပွဲမှာ NSPNC ဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးရာပြည့်ကတိုင်းသားလက်နက်ကိုင်အဖွဲ့တွေကိုငြိမ်းချမ်းရေးဖိတ်ခေါ်မှုအခြေအနေပြည်ပခများလျှော့ချနိုင်ရေးယုံကြည်မှုတည်ဆောက်ရေးနိုင်ငံရေးဆွေးနွေးပွဲများကျင်းပနိုင်ရေးနိုင်ငံတော်တည်ငြိမ်အေးချမ်းရေးဒေသဖွံ့ဖြိုးရေးစတဲ့အခြေအနေတွေကိုဆွေးနွေးပြောကြားခဲ့တယ်လို့နာဆာကကသတင်းထုတ်ပြန်ခဲ့ပါတယ်။ရင်းနောက်နာဆာကအနေနဲ့ငြိမ်းချမ်းရေးဆွေးနွေးပွဲတွေပြန်လည်စတင်လို့ကြောင်းနဲ့ရွေးကောက်ပွဲပြန်လည်ကျင်းပပေးမည်ဖြစ်ကြောင်းရွေးကောက်ပွဲအတွက်ဒေသတည်ငြိမ်ရေးလိုအပ်ကြောင်းဒုတိယဗိုလ်ချုပ်ကြီးရာပြည့်ကအပြည့်ရဲ့ဖွဲ့တွေကိုပြောကြားခဲ့တယ်လို့ခိုင်အောင်စိုးသန်းကပြောပါတယ်။ဆင်းရဲကတော့ကျွန်တော်အနေနဲ့တော့သူကြီးကတိတ်မမြင်ပါဘူး။အဲ့ဒီညီချင်းဆင်းရဲတွေကသူတို့ကတိတ်ဆန်းနေအဲ့ဒီနိုင်ငံတော်လည်းမွာလာရှာရှာရပြီးတော့သူတို့ကဟိုအဒီရွေးကောက်ပွဲကိုလေအဲကျင်းပပေးနေတော်တော်အဲ့ဒီဒီလိုတွေအဲ့လိုပဲသူတို့ပြောတယ်။
ရင်းနောက်ချားတစ်ဖက်မှာတော့အပြည့်ရဲ့တိုင်းရင်းသားလက်နက်ကင်အဖွဲ့တွေရဲ့ထိပ်သီးညီလာခံတရက်ကိုမက်စလာကုံပိုင်းမှာကျင်းပရန်ရှိနေပါတယ်။အဆိုပါညီလာခံမှာအပြည့်ရဲ့လက်နက်ကင်အဖွဲ့တွေနဲ့ဖွဲ့စည်းထားတဲ့ PPSD ရဲ့စုဖွဲ့မှုပုံစံတစ်ကိုဆွေးနွေးသွားမယ်ဖြစ်ပြီးတော့ညီလာခံပြီးမှရှေ့ဆက်သွားမယ့်လုပ်ငန်းစဉ်တွေကိုချမှတ်သွားမှာဖြစ်တယ်လို့ PPSD ဖွဲ့ဝင်ဗိုလ်မှူးကြီးခွန်ဥက္ကာက CNI သတင်းဌာနကိုပြောကြားထားပါတယ်။မက်စလာ28ရက်နေ့က NSPNC နဲ့လွတ်တဘောတွဲဆုံမှုမှာအပြည့်ရဲ့တိုင်းရင်းသားလက်နက်ကင်အဖွဲ့များဘက်မှရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCS ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ဒီမိုကရေစီကြိုးပမ်းကရင်တပ်မတော် DKPA ကရင်မျိုးသားစီယုံကရင်မျိုးသားလွတ်မြောက်ရေးတပ်မတော်ငြိမ်းချမ်းရေးကောင်စီ KNU KNLA PC ပို့ဝမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNLO တို့တက်ရောက်ခဲ့တယ်လို့နာဆာကကသတင်းထုတ်ပြန်ခဲ့ပါတယ်။လက်ရှိမှာအပြည့်ရဲ့လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအနေနဲ့၎င်းတို့ရဲ့ထိပ်သီးညီလာခံတရက်ကိုထိုင်းနိုင်ငံမှာယခုလမက်လာကုံမှာကျင်းပဖို့စီစဉ်ထားပြီးတော့အဆိုပါညီလာခံကို9ရက်ကြာကျင်းပသွားမှာဖြစ်တယ်လို့သိရပါတယ် YBS ရှင်းလိုင်းတွေအနေနဲ့ည7နာရီဒီအချိန်တိုးမြင့်ပြည့်စွဲဖို့အခက်အခဲတွေရှိနေတယ်လို့သိရပါတယ်သတင်းပြည့်စုံကိုလည်းတင်ဆက်ပေးကြပါတယ်ရန်ကုန်တိုင်းဒေသကြီးအတွင်းပြေးဆွေးနေတဲ့ YBS ရှင်လိုင်းတွေကိုညဆင်နိုင်ရည်အထိပြေးဆွေးပေးဖို့ရန်ကုန်တိုင်းဒေသကြီးပုတ်ကလစ်ကတည်ယူပို့ဆောင်ရေးကြီးကြပ်ကူကဲမှုကော်မတီ YRTC ကညွှန်ကြားထားပေမဲ့ YBS ရှင်လိုင်းတွေအနေနဲ့ပြေးဆွေးပေးဖို့အခက်အခဲရှိနေတယ်လို့ YBS ရှင်လိုင်းကုမ္ပဏီတွေထံကနေသိရပါတယ်။လက်ရှိမှာ YBS ရှင်လိုင်းအတွက် CNG ထည့်ပေးတဲ့အချိန်ကို7နာရီနောက်ဆုံးထားတတ်မှတ်ထားတာကြောင့်ရင်းလိုင်းတွေအနေနဲ့ CNG ထည့်သွင်းဖို့အချိန်လိုအပ်တဲ့အတွက်ညဆင်နိုင်ရည်အထိပြေးဆွေးပေးဖို့အခက်အခဲရှိနေခြင်းဖြစ်တယ်လို့ဒီပြည်နာ YBS ရှင်လိုင်းကော်မတီဥက္ကဋ္ဌဦးစောမင်းက CNI တရင်ဌာနကိုပြောပါတယ်။တို့ရင်းနေပြည့်စွဲနေရမှာဆယ်နိုင်အထိပြည့်စွဲဖို့ကတော့ကုက္ကဋ္ဌမျိုးအခောက်ရည်များနေပို့ပြီးတော့အစီအကြီးလေးပေါ့နော်။ပတ်စံပူကြံလို့တော့တော့လေတို့ CNI YBS ဆိုတာ CNG နဲ့တည်ဆင့်ပြီးနဲ့ရှားတဲ့ပုံမှာမူတည်ပြီးတော့အခောက်ရည်ပြည့်စွဲရအောင်။ဒီပြည့်နေနေသတ်မှတ်ရှင်ကတော့ပြည့်မှာမဟုတ်ဘူး။တန်းစီရတာနဲ့အဲ့တော့ဒီပြည့်နေတဲ့ဆိုရင်လည်းတို့ကပြန်ခဲ့လို့မရဘူး။ဒါပေမဲ့ CNG မှာပတ်သက်တာနေလို့ကပြန်ကြဖြစ်နေရဆိုတဲ့အခြေအနေကဒီပေါ်မှာတော့ဒီလိုလိုညီနေဆိုတော့တို့တမရှင်ထင်နိုင်ပြောင်းတော့အကုန်ပြေးပြရမှာ။ညီမှမဟုတ်ရင်ညီမှတော့ပြေးပြနေမှာမဟုတ်ဘူးနော်။အဲ့ဒါတော့မရနိုင်ဘူးလားတော့။ YBS ရှင်လိုင်းတွေအတွက် CNG ထည့်သွင်းတဲ့အချိန်ကိုတို့မြင့်ပေးမှသာညဆင်နိုင်ရည်အထိပြေးဆွဲဖို့အဆင်ပြေနိုင်ကြောင်းလက်ရှိမှာည9နာရီနောက်ဆုံးထားပြေးဆွဲပေးမှဖြစ်ကြောင်း CNG ထည့်သွင်းတဲ့အချိန်ကိုတို့မြင့်ပေးဖို့လိုအပ်ကြောင်းတို့မြင့်ပေးတဲ့အချိန်တိုင်းတာပေါ်မူတည်ပြီး YBS ရှင်လိုင်းတွေကလည်းညဆင်နိုင်ရည်အထိပြေးဆွဲလို့ရနိုင်မှာဖြစ်တယ်လို့ YBS ရှင်လိုင်းကုမ္ပဏီတွေကပြောပါတယ်။ဆယ်နာရီအထိကိုပြေးဆွဲဖို့ဟာရခိုင်ကလည်းဆယ်နာရီအထိအောင်ပါအမျိုးသမားလူမျိုးရှိကြအောင်။မဟုတ်တဲ့လည်းလူမျိုးရှိဘူးနော်အမျိုးသမားအဲ့တော့ဒီဟာကတော့သတ်မှတ်ရှိဖို့မြို့တဲကလူကိုအောင်တော့နောက်ဆုံး9နာရီကြည့်အောင်တော့မြို့တဲကနေတော့ဆွဲပြလို့ရတယ်။သို့တော့ဆွဲပြပြနေတဲ့လေ CNG ပြန်တန်းစီရတဲ့ချိန်ကပြန်သတ်မှတ်ရှိတာသူတို့ကမတိုးပေးထားလို့ CNG သတ်မှတ်ရှိတိုးပြီးမှဒါအရကိုပြောလို့ရတော့ CNG သတ်မှတ်ရှိကိုသူကတညာလုံးထည့်ပြီးမှလား24နာရီထည့်ပြီးမှလားသို့ဘယ်ဆက်နိုင်ပြီးထည့်ပြီးမှလားဟို CNG ထည့်ဖို့ကတော့မဟုတ်ရတော့ CNG ကမထည့်ဘူးဒီပုံစံတိုင်းပဲ9နာရီ7နာရီတော့ပဲ CNG ပိတ်တယ်ဆိုရင်တော့အစ်ကျန်တယ်ပြန်ဆွဲပြလို့ရအောင်ပြန်မဆီသေးရတာဟုတ်အင်းအဲ့ဒါလည်းကြံပြီးရစီအိမ်သမားကြီးအားသူ24နာရီကိုဖဲ့ပြလို့ရဆိုတော့ဒါကတော့အဖြစ်ပြည်နိုင်တယ်မဟုတ်လားကြိုက်တဲ့ချင်းဖဲ့လို့ရတဲ့ခါကျတော့ဖောက်ယူလဲပုံရတဲ့ကြီးတွေပဲပုံစံသိချားတာတော့ online ပဲလဲပို့ပြီးတော့ပုံစံလည်းကြိုက်တာပေါ့အဲ့ဒါလည်းရရှိတာပေါ့ CNG ထည့်ပေးတဲ့အချိန်တို့မြင့်ပေးဖို့လိုအပ်တဲ့ကိစ္စနဲ့ပတ်သက်ပြီး YBS ရှင်လိုင်းတွေအနေနဲ့ YRTC ထံကိုတင်ပြလာမှသာ YRTC ကတစေအစိုးရအဖွဲ့ထံတောင်းဆိုပေးလို့ရနိုင်မှာဖြစ်တယ်လို့ YRTC အတွင်းရေးမှူးဦးလန်ကြည်မန်က CNI တင်ဌာနကိုပြောပါရစေ။အဲ့ဒါစာတင်တာစာတင်လိုက်လို့တောင်းဆိုပြီးလေ။အဲ့လိုမျိုးတော့လိုက်လို့တင်ရစီကြပြီးတော့ဘယ်တော့အစိုးရတိုင်းတော့ပုံတင်ပြီးလေ။စာတင်လိုက်ကျွန်တော်တို့တောင်းပြီးလေ။တော့ဟိုအော်ကျွန်တော်ညိတိုင်းပြည်တယ်ဘာသာသူပဲတာဖြုတ်ပြီးမော်လည်းလက်တော်မှာ CNG ထည့်သွင်းဖို့ကားတန်းစီနေတဲ့အခြေအနေပေါ်မူတည်ပြီးတကြံကာလပြီးတဲ့အခါမှာအချိန်ကိုတိုးမြှင့်ပေးမှာဖြစ်တယ်လို့မြမရေနံနဲ့တဘာဝတန်ဝေလုပ်ငန်းကတာဝန်ရှိသူတဦးက CNI တင်ဒင်းဌာနကိုပြောပါတယ်။ကျွန်တော်တို့ကတော့ကျွန်တော်တို့ဟိုဖွက်လာတဲ့ကားနည်းနဲ့ရင်းနေကားလေးတွေကိုကြည့်ပြီးတော့ဟိုပုံမှန်သတ်မှတ်ထားပေမဲ့7နာရီဖွဲ့ဒုနိုင်ဒီကားတဲ့စင်ကိုကြည့်ပြီးတော့ကျွန်တော်တို့အဲ့လိုလေးဖြတ်ပေးနေပါတယ်။တကြံပြီးကာလလို့ဆိုရင်တော့ကျွန်တော်တို့ဟိုအချိန်ကိုထပ်ပြီးတော့တွန်းနေပြီးတော့ဖွင့်ရပေးပါတော့နော်။
ရှိမှာရန်ကုန်တိုင်းဒေသကြီးအတွင်းဝိုင်ဘီအက်ရှင်လိုင်းပေါင်း136လိုင်းကနေအစီရေ3000နီးပါးနဲ့ခရီးတဲ့6တန်းခွဲကိုတင်ဆောင်ပြီးနေ့စဉ်ပြည့်စွဲပေးလျက်ရှိတယ်လို့ YRTCကနေပြီးတော့အရေးယူဆောင်ရွက်သွားမှာဖြစ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရန်ကုန်တိုင်းဒေသကြီးပုဂ္ဂလိကတည်ယူပို့ဆောင်ရေးကြီးကြပ်မှုကော်မတီ YRTCအနေနဲ့အဝေးပြေးရင်လိုင်းခရီတုံးမြင့်ကောက်ခံပါကတိုင်ကြားနိုင်ပြီးအရေးယူမယ်လို့ YRTC တွေ့ဖက်အတွင်းရေးမှုလျံကျက်မှန်ကစီအန်အိုင်သတင်းဌာနကိုပြောပါရယ်အဝေးပြေးရင်လိုင်းကော်မတီကနေအဝေးပြေးရင်လိုင်းတွေကိုရေစီးကနှုံထရီပုံမှန်အတိုင်းကောက်ခံဖို့နဲ့ပုံမှန်တောင်းခံတာမရှိစေရေတို့ကိုခေါ်ယူပြီးပြောထားကြောင်းလည်းသိရပါရယ်ဒါတို့တလိုင်းနဲ့တလိုင်းမတူဘူးဝင်းရဲ့နေရာဆိုပုံ
ကျွန်တော်တို့ဟိုဖတ်လာတဲ့တာနဲ့ရင်းနဲ့လုံးလုံးလတ်လတ်တိုင်းအရင်ကကိုဗစ်ကာလကြောင့်ခီးသွားမဲ့ဆိုပါကလူတအူကိုခုံနှခုံစားလက်မှတ်ဝယ်ယူပြီးဆီရအောင်အခုခါမှာပုံမှန်အတိုင်းလူတအူကိုတခုံစားတာလက်မှတ်ဝယ်ယူစီးနိုင်ကြောင်းသိရပါတယ်မကြာခင်မှာတကြံပည့်ရဲ့တွေရောက်ရှိလာတော့မှာဖြစ်ပြီးအရင်ကတကြံပည့်ရဲ့ရောက်ခံနေအချိန်မှာအင်ပြန်ကြသူတွေရှိတဲ့အတွက်ဝေးပြေးရှင်လိုင်း
CNI တင်ထားတာကိုပြောပါရစေ။အခုတော့သူကညတော့မညအောင်ညမှာကိုဗစ်မတိုင်းနေတော့အလူနစ်တွေဆိုတော့အကျန်းဆိုရင်အုံးထနေရလေ။အုံးထကြတာပေါ့အုံးထနေရဝဲရ။အခုကတော့မညအောင်။အခုတော့အဲ့တော့မညပဲနဲ့ဒီပုံမှန်လေးပဲ။ဟိုမဲမဲတယ်ညမှာ။မဲတယ်။မဲဆိုတာဟိုဒီတော့ကြရင်တော့ဒီတော့ကတော့ဝဲဝဲလွားလည်းညားတယ်လေ။ဝဲလွားလည်းညားတယ်တော့အဲ့တော့ဟိုလိုင်းကြီးမှဂျင်းလိုက်မှဂျင်းရလေဟိုကားကြီးကိုအများကြီးထုတ်ထားပါတော့နော်အများကြီးထုတ်ပြီးတော့ရောင်းကြတာပေါ့ဒါပေမဲ့အခုချိန်ကျတော့သူကဝလူအားလည်းနည်းတယ်နော်ဂျင်းလိုက်မှဂျင်းရလေအခုစီသေးတယ်ဆိုတော့ညောရဲဈေးရလည်းတက်လို့မရဘူးလေဈေးရလည်းအခုကဟိုစီသေးနေတယ်ဆိုတော့အဲ့လိုမျိုးဆိုတော့ဂျင်းလိုက်မှဂျင်းရလည်းအရင်သားတွေကဟိုဆွတ်ဆက်ပြီးအများကြီးထုတ်ပြီးနိုင်အောင်လေမထုတ်နိုင်ဘူးဟိုအားလည်းဟိုခီးတယ်လေအရင်နည်းနည်းလေးတော့အများကြီးကားကြီးကတော့အရင်သူတို့ဟိုပေါ့ဟိုကလောပိုင်းကစီလေးတောက်တက်ထားတဲ့ဈေးရှိတယ်လေစီလေးတောက်တွေကိုဒေးလေးတွေနဲ့တိုးထားရှိတယ်အဲ့အတိုင်းမဆူဘူးအတိုင်းမဆောမီကအဝေးပြေးရင်လိုက်ပြည့်ဆွဲမှုကိုတကြံမတန်ခင်နဲ့တကြံပြီးဆုံးသွားတဲ့ရက်တွေမှာခီးတဲ့ပေါ်မူတီဗီတိုးမြင့်ပြည့်ဆဲသွားမှာဖြစ်ကြောင်းဝါယာတီစီမှသိရပါဗျ။ဒါပေမဲ့လည်းတကြံပတ်ရက်တွေမှာတော့အဝေးပြေးရင်လိုက်ပြည့်ဆဲမှုအနည်းငယ်သာရှိမှာဖြစ်ပြီးပတ်ရက်မရှိပြည့်ဆဲမဲ့ရင်လိုက်နှစ်လိုင်းသာရှိကြောင်းလည်းသိရပါဗျ။လက်ရှိမှာအဝေးပြေးရင်လိုက်190လိုင်းပြည့်ဆဲလျက်ရှိပြီးတော့ရေအစီရေ496စီခရီးသည်6000ဝန်းကျင်ရှိကြောင်းစနစ်တနင်္ဂနွေမှာပုံများကြောင်းသိရပါဗျ။နိုင်ငံတည်ထောင်တာရဲ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးမှာပဲဖြစ်ပါတယ်။နိုင်ငံရဲ့ဖြစ်တည်မှုကိုချိန်ချောက်လာမှသာနျူကလ িয়ার ထုတ်သုံးသွားမယ်လို့ရုရှားဘက်ကပြောဆိုလိုက်ပါတယ်။သတင်းပြည်စုံကိုလည်းကြည့်လိုက်ကြရအောင်ပါ။ရုရှားနျူကလ িয়ার လက်နက်ထုတ်သုံးရေးတွေယူကရိန်းစစ်ကြောင်းမဟုတ်ပဲမိမိတို့နိုင်ငံရဲ့ဖြစ်တည်မှုကိုချိန်ချောက်လာတဲ့အခါမှသာထုတ်သုံးမှာဖြစ်တယ်လို့ကရမလင်တမရနန်းတော်ပြောခွင့်ရပုဂ္ဂိုလ်ဒီမီထရီပက်စကော့က PBS News Hour Media နဲ့မတ်လ28ရက်နေ့တွင်ပြုလုပ်တဲ့အင်တာဗျူးမှာပြောကြားခဲ့တယ်လို့CNN သတင်းတွေပေါ်ပြထားပါတယ်။တကယ်တော့ယူကရိန်းစစ်စင်ရဲ့ရလဒ်ကိုကြည့်မယ်ဆိုရင်နျူကလ িয়ার လက်နက်ထုတ်သုံးမှုအကြောင်းပြချက်မဟုတ်သေးဘူးလို့သူကပြောကြားခဲ့ပါတယ်။နိုင်ငံဖြစ်တည်မှုကိုချင်းချောက်လာမယ်ဆိုတော့မှအဲ့ဒီချင်းချောက်မှုကိုချိန်ဝန်းဖို့နျူကလ িয়ার လက်နက်အမှန်တကယ်ထုတ်သုံးရေးဆိုပြီးတော့ကျွန်တော်တို့စီမှာသိကြတဲ့လုံခြုံရေးအယူဆရှိပါတယ်လို့ Fastcore ကဆက်လက်ပြောကြားခဲ့ပါတယ်။ဗလာဒီမာပူတင်ကိုတားတက်တမားလို့တုံ့လုံးလိုက်တဲ့အမေရိကန်သမ္မတဂျိုးဘိုင်ဒန်ရဲ့မှတ်ချက်နဲ့အတူရုရှားသမ္မတအာနာဆက်လက်မတည်မြဲရေးပြောကြားခဲ့မှုအပေါ် Fastcore ကဒါဟာအင်မတန်ကြောက်စရာကောင်းပါလေပုံကိုရေးရစော်ကားမှုပါပဲလုံးဝလက်ခံနိုင်စရာမရှိတဲ့စကားပါအမေရိကန်ရဲ့တမရဘလူးဖြစ်မလဲရုရှားဖက်ဒရေးရှင်းရဲ့တမရဘလူးဖြစ်မလဲဆိုတာဆုံးဖြတ်စရာကိစ္စမဟုတ်ပါဘူးလို့တုံ့ပြန်ခဲ့ပါတယ်ပိုလန်နိုင်ငံမှာမတ်လ26ရက်နေ့တွင်ပြောကြားခဲ့တဲ့မိကွန်းထဲတွင်ဘိုင်ဒန်ကပြားတခင်ကျေးဇူးတော်ကြောင့်ဒီလိုအာဏာဆက်မတည်နိုင်ပါဘူးတော့မှတ်ချက်ကိုပေးခဲ့ရာအမေရိကန်နဲ့နိုင်ငံတကာအစိုးရအသီးသီးကိုတုံ့လုံသွားစေခဲ့ပြီးအင်မြူတော်ကထပ်မံရှင်းလင်းခဲ့ရပါတယ် PBS Media နဲ့အင်တာဗျူးတွင်ပတ်စကော့ကယူကရိန်းရှိအရတားများကိုတမန်တကာပြင်မှတ်ထားတိုက်ခိုက်ခြင်းမျိုးမရှိကြောင်းညင်းဆိုခဲ့ပါတယ်။ထို့သောရုရှားထုတ်စစ်ဟာလူနေအိမ်များ၊စာတင်ကျောင်းများ၊ဆေးရုံများနဲ့အခြားအရပ်ဘက်ဆိုင်ရာအခြေခံအဆောက်အအုံများကိုပါရရဆက်ဆက်ပုံကျဲတိုက်ခိုက်နေကြောင်းယူကရိန်းတပ်ဖွဲ့ဝင်များ၊သတင်းထောက်များနဲ့နိုင်ငံမှထွက်ပြေးလာတဲ့ဒုက္ခသည်များကဖွင့်ဟပြောကြားခဲ့ပါတယ်။
ရုရှားတပ်ဖွဲ့ဝင်တွေဟာအိမ်တွေကိုမပစ်ပါဘူးလူနေတိုက်ခန်းတွေကိုမပစ်ဘူးအရသားတွေကိုပစ်နေတာမဟုတ်ဘူးလို့ပြောချင်ပါတယ်စစ်ဘက်ဆိုင်ရာအခြေခံအဆောက်အုံတွေကိုဥတည်ပစ်ခတ်တာဖြစ်ပါတယ်လို့ပတ်စကော့ကပြောကြားသွားခဲ့ပါတယ်ယူကရိန်းတွင်ရုရှားတပ်များစစ်ရာဆိုးမှုများကျူးလွန်ခဲ့ကြောင်းအမေရိကန်ကပြီးခဲ့တဲ့သတင်းပတ်တွင်တရားဝင်ကြေညာခဲ့ပါတယ် DH မြို့ရှိနိုင်ငံတကာရာဇဝတ်တရားရုံး ICC သည်ယခုကျူးကျော်စစ်နှင့်ပတ်သက်ပြီးစုံစမ်းစစ်ဆေးမှုတရက်ကိုလည်းစတင်နေပြီလို့ CNN သတင်းအရသိရပါတယ်ရုရှားနိုင်ငံမှဝဂနာအုပ်စုအဖွဲ့ဟာယူကရိန်းအရှေ့ပိုင်းကိုတက်ဖြတ်ချထားတယ်လို့ဗြိတိန်ထောက်လန်းရေးအေဂျင်စီကပြောကြားလိုက်ပါတယ်သတင်းရဲ့အပြည့်အစုံကိုလည်းတင်ဆက်ပေးပါမယ်ရုရှားနိုင်ငံမှာပုဂ္ဂလိကပိုင်းစီးရင်နဲ့လုံခြုံရေးကွန်ထရိုက်ကုမ္ပဏီဖြစ်တဲ့ဝဂနာအုပ်စုကိုယူကရိန်းအရှေ့ပိုင်းကိုတက်ဖြတ်ချရတယ်လို့ဗြိတိန်ထောက်လန်းရေးအေဂျင်စီကမတ်လ28ရက်မှာပြောကြားခဲ့တယ်လို့ရိုက်တာရဲ့သတင်းလေးအရသိရပါတယ်။တိုက်ခိုက်ရေးစစ်ဆေးရေးတွေလုပ်ဖို့အတွက်အဲ့ဒီအဖွဲ့ရဲ့အကြီးအကဲကောင်ဆောင်တွေအပါအဝင်ကြီးစားစစ်သား1000ကျော်ကိုဆီလွတ်မယ်လို့ယူဆရပါတယ်လို့ဗြိတိန်ကာဝေးရေးဝန်ကြီးဌာနကပြောကြားခဲ့ပါတယ်။ဒွန်ဘတ်စ်လို့ခေါ်တဲ့ယူကရိန်းရဲ့အဓိကတိုက်ပွဲဖြစ်ပွားရာနေရာမှာဝဂနာအုပ်စုကိုဖျက်ချထားခြင်းဖြင့်တခြားကမ္ဘာနေရာတဝန်းမှာရုရှားရဲ့စစ်အင်အားကိုလျှော့ချသွားနိုင်ပွဲရှိနေတယ်လို့ဗြိတိန်ကာကွယ်ရေးဌာနကအကဲဖြတ်ခဲ့ကြောင်းမတ်လ28ရက်မှာသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။ရုရှားရဲ့ကျူးကျော်ဝင်ရောက်မှုဟာဆုံးရှုံးမှုကြီးမားစွာနဲ့ရပ်တန့်သွားခဲ့ပြီးတဲ့နောက်အာဖရိကနဲ့ဆီးရီးယားတို့မှကြီးစားစစ်သားတွေကိုစစ်ဆင်ရေးစရိတ်ထုတ်ပေးပြီးတော့ယူကရိန်းအတွက်ဝဂနာအုပ်စုနဲ့ဝန်ထမ်းတပွဲပြန်လည်စီခိုင်းမဲ့အနေအထားမှာရှိနေပါတယ်။ရုရှားသမ္မတဗလာဒီမာပူတင်ဟာယူကရိန်းမှာရင်းကဲ့သို့တိုက်ခိုက်ဖို့အတွက်ဝဂနာကဲ့သို့နိုင်ငံခြားတိုက်ခိုက်ရေးသမားတွေနဲ့အဖွဲ့အစည်းတွေကိုလည်းရခိုင်ကတောင်းဆိုခဲ့ပူပါတယ်။ပူတင်နဲ့၎င်းရဲ့ကမ္ဘာလုံးဆိုင်ရာရည်မှန်းချက်တွေအနည်းဆက်ဆုံးဗဟုအာဏာပိုင်ဌာနတွေကိုပြစ်မှတ်ထားအရေးယူပိတ်ဆို့မှုကြိုးပမ်းမှုတွေမှာဝဂနာအုပ်စုကလည်းပါဝင်ခဲ့တယ်လို့ဗြိတိန်အစိုးရနဲ့နှိစက်သူတွေထံကနေသိရပါတယ်။ရုရှားရဲ့စီးရီးဆွမ်းဆောင်ရေးမှာပြည်ပနိုင်ငံတွေအပေါ်ပြတ်သဘောဆောင်တဲ့အကျိုးသက်ရောက်မှုရှိစေတဲ့အတွက်ရုရှားလိုလာတဲ့နိုင်ငံတွေအတွက်မျှော်လင့်ချက်နေပါတယ်လို့ပုဂ္ဂလိကသရှုကုမ္ပဏီတစ်ခုဖြစ်တဲ့ Tsofan Center ကယခုသတင်းပတ်မှာတုံ့တက်ရေးသားချက်ထုတ်ပြန်ခဲ့ပါတယ်။ယူကရိန်းကာကွယ်ရေးရဲ့အစွမ်းကိုပြီးခဲ့တဲ့တလကျော်ကစတင်ခဲ့တဲ့ရုရှားသမ္မတပူတင်ရဲ့တိုက်ပွဲအစီအစဉ်တွေကိုတုံ့လောက်သွားစီခဲ့တယ်လို့အနောက်အုပ်စုနိုင်ငံတွေမှာအစိုးရအရာရှိတွေကမတ်လ28ရက်မှာအကဲဖြတ်ခဲ့ကြပါတယ်။American သမ္မတဂျိုးဘိုက်ဒန်ရဲ့မှတ်ချက်စကားတွေဟာပူတင်ပေါ်ပုဂ္ဂိုလ်ရေးအရစော်ကားခြင်းဖြစ်တယ်လို့ကရင်မလင်သမ္မတနန်းတော်မှာပြောခွင့်ရပုဂ္ဂိုလ်ဒီမီထရီပက်စကော့ကပြောဆိုလိုက်တဲ့သတင်းအပြည့်အစုံကိုလည်းတင်ဆက်ပေးပါမယ်။ Who is the president of the Russian Federation? It's people of Russia who are deciding during the election. ရုရှားသမ္မတဗလာဒီမာပူတင်အာဏာဆက်မမြဲနိုင်လို့ American သမ္မတဂျိုးဘိုက်ဒန်ရဲ့မှတ်ချက်စကားတွေဟာထိတ်လန့်စရာကောင်းပြီးပုဂ္ဂိုလ်ရေးအရစော်ကားတာဖြစ်တယ်လို့ခရီးမလင်သမ္မတနန်းတော်မှပြောခွင့်ရသူဒီမီထရီပက်စကော့ကမတ်လ28ရက်မှာတုံ့ပြန်ခဲ့တာပါပိုလန်နိုင်ငံဝါဆောမြို့မှာဘိုင်ဒန်ရဲ့မိကုံးအပြီးမှာအင်ဗျူတော်ကအမေရိကန်သမ္မတဟာရုရှားမှာအစိုးရအပြောင်းလဲကိုလိုလားနေတာမဟုတ်ကြောင်းပူတင်အပေါ်သူ့ရဲ့အိမ်နီးချင်းသို့မဟုတ်ဒေသတွင်းအခွင့်အာဏာကိုကျင့်သုံးပြီးခွင့်မပြုနိုင်လို့ဆိုလိုချင်တာဖြစ်ကြောင်းထပ်မံရှင်းလင်းခဲ့ရပါတယ်ဒါဟာအင်မတန်ကြောက်စရာကောင်းပါတယ်ပထမဆုံးအခြေပုဂ္ဂိုလ်ရေးအရာစော်ကားတာပါပဲလို့ပက်စကော့ကမတ်လ28ရက် PBS News Hour Media နဲ့တွေ့ဆုံမင်းညာခန့်မှပြောကြားခဲ့တာပါဘိုင်ဒန်ရဲ့မာရင်ပြောကြားမှုဟာအမေရိကန်ပြည်ထောင်စုအတွင်းစစ်အေးတိုက်ပွဲခံစားချက်ပဲ့တင်ထက်စေခဲ့ပြီးအမေရိကန်ဟာရုရှားအစိုးရအပြောင်းလဲလိုလားနေတာမဟုတ်လို့အင်ဖြူတော်ရှင်းလင်းချက်ကိုတချို့ကတန်တရားဝင်နေခဲ့ကြပါတယ်။ဂျာမနီနဲ့ပြင်သစ်အပါအဝင်အမေရိကန်ရဲ့ဥရောပမဟာမိတ်တွေကလည်းဘိုင်ဒန်ရဲ့မှတ်ချက်စကားကိုလက်မခံနိုင်ဖြစ်ခဲ့ကြောင်းကုလသမဂ္ဂထွေထွေအတွင်းမှုချုပ်အန်တိုနီရိုဂူတာရက်စ်ကသူ့ရဲ့မှတ်ချက်တွေကိုခြေပရှင်းလင်းဖို့တောင်းဆိုခဲ့ကြောင်းရုရှားအပေါ်စပုတ်နစ်သတင်းဌာနကရှင်းတာဖော်ပြပါတယ်။ဒါပေမဲ့လည်းဘိုက်ဒန်ဟာသူ့ရဲ့မတ်ချက်စကားတွေကိုနောက်မဆုတ်မယုတ်သိမ့်မဲမတ်လ28ရက်မှာထပ်မံပြောကြားချက်တွေမှာတဦးချင်းဒေါသကိုပြသပြီးမူဝါဒအပြောင်းလဲထုတ်ဖော်လိုတာမဟုတ်ဆိုပြီးတော့စော်ဒကတက်ခဲ့တာပါပူတင်နဲ့တွေ့ဆုံနိုင်ခြင်းနဲ့ပတ်သက်ပြီးတော့ဘိုက်ဒန်ကဒါကတော့သူပြောချင်တဲ့အကြောင်းအရာပေါ်မှာမူတည်ပါတယ်လို့ပြောကြားခဲ့ပါတယ်ဆက်လက်ပြီးတော့ CNI သတင်းဌာနရဲ့အားစာသတင်းကိုလည်းတင်ဆက်ပေးမှာပဲဖြစ်ပါတယ်ရုရှားဘီလီယံနာတဦးဖြစ်တဲ့အေဗရာမိုဗစ်ရှာယူကရိန်းရုရှားငြိမ်းချမ်းရေးဆွေးနွေးပွဲအတွက်ကီရက်မှာတွေ့ဆုံခဲ့ပြီးတဲ့နောက်အစိတ်သင့်တယ်လို့တန်လျာရှိတဲ့လက္ခဏာတွေကိုခန်းစားခဲ့ရပါတယ်။တရင်ပြည်စုံကိုလည်းနားဆင်ကြည့်လိုက်ကြရအောင်ပါ။ရုရှားဘီလီယံနာအေဗရာမိုဗစ်ရှာအခုလအစောပိုင်းကယူကရိန်းရုရှားငြိမ်းချမ်းရေးဆွေးနွေးပွဲအတွက်ကီရက်မှာတွေ့ဆုံခဲ့ပြီးနောက်အစိတ်သင့်တယ်လို့တန်လျာရှိတဲ့လက္ခဏာတွေခန်းစားခဲ့ရကြောင်းသူနဲ့နီးစပ်တဲ့တရင်ရင်းမြစ်တွေကဂိုးကိုတီးပြီးပြောခဲ့ပါတယ်။ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေကိုနောက်ဆက်လို့တဲ့ရုရှားသဘောထားတင်းမာသူတွေကအစိတ်ခက်ခဲတယ်ဆိုပြီးဆွဆွဲမှုတွေလည်းရှိနေတာပါ
အေဗရာမိုဗစ်ကတော့အခုချိန်မှာပြန်လည်တက်တာလာပြီလည်းဖြစ်ပါတယ်။ယူကရိန်းငြိမ်းချမ်းရေးစိစက်ညီနိုင်ရေးမနှိုးလဲအေဗရာမိုဗစ်လိုပဲခံစားခဲ့ရတယ်လို့သတင်းမှာဖော်ပြထားပါတယ်။ခြေစည်းသင်းပိုင်ရှင်ဟာအစိမ့်တင်တာကြောင့်မျက်လုံးနီးခြင်းအဆက်မပြတ်နာကျင်ကြခဲ့ခြင်းမျက်နှာနဲ့လက်တွေကအရေပြားတွေကွာကျခြင်းတို့ခံစားခဲ့ရတယ်လို့သိရပါတယ်။အေဗရာမိုဗစ်ဟာခြေစည်းသင်းကိုရောင်းချမယ်လို့ပြောပြီးကြတဲ့ကရုရှား၊ယူကရိန်းနဲ့တူရကီနိုင်ငံတွေကြားတောရောက်နေတာပါ။အေဗရာမိုဗစ်ဟာရုရှားကယူကရိန်းကိုကျူးကျော်တိုက်ခိုက်တဲ့စစ်ပွဲဖြစ်ပွားပြီးကြတဲ့ကငြိမ်းချမ်းဆွေးနွေးပွဲတွေမှာပါဝင်ခဲ့တယ်လို့နှိစက်သူတွေကပြောထားပါတယ်။ခြေစင်းပိုင်ရှင်ရဲ့ကိုပိုင်ချက်လျင်ဟာရုရှား၊ဘယ်လာရုနဲ့တူရကီတို့ကြားမှာအဆက်မပြတ်ရွေးရှားနေကြတဲ့ကြောင့်သူ့ကိုဘယ်လာရုနဲ့ယူကရိန်းနယ်နိမိတ်အနီးမှာတွေ့ရှိခဲ့ရတာပါ။ရုရှားသမ္မတပူတင်နဲ့နေပေါင်းများစွာရင်းနှီးတဲ့ဆက်ဆံရေးရှိတဲ့အေဗရာမိုဗစ်ကိုဗြိတိန်အစိုးရကမက်ချ်လာ၁၀ကတန်ခတ်ပိတ်ဆို့အရေးယူခဲ့တာဖြစ်ပါတယ်။လက်ရှိချိန်မှာခြေရင်းသင်းကိုရောင်းချဖို့အတွက်ဗြိတိန်အစိုးရကထိန်းချုပ်ထားပေမဲ့အေဗရာမိုဗစ်ရဲ့ချုပ်ကန့်မှုတွေရှိနေသေးတယ်လို့သတင်းတွေထွက်နေတာပါဗြိတိန်အစိုးရကအေဗရာမိုဗစ်တန်ကိုငွေမြောက်စေဖို့အတွက်ကလပ်ကိုအထူးလုပ်ငန်းလိုင်စင်ချပြီးကန့်သက်ထားတာဖြစ်ပါတယ်အကြသေးရင်ကာလာကခြေရင်းသင်းအားအားကစားသင်းနေပြီးကလပ်ရဲ့ဇင်းလုံးကိုစံချိန်နဲ့အဆင့်နဲ့ရောက်ရှိနိုင်အောင်ကြိုးပမ်းနေတယ်လို့ပြောဆိုမှုတွေလည်းရှိနေတာပါခြေရင်းသင်းကိုလက်မဲ့ရောင်းချဖို့ပိတ်ဆို့ထားတာကနေဗြိတိန်အစိုးရကရှော့ပေါက်ပေးခဲ့ပြီးအဝေးဝေးပွဲစဉ်တွေနဲ့ဖလားပွဲတွေမှာလက်မဲ့ရောင်းချဖို့ပြန်လည်ခွင့်ပြုထားတာလည်းဖြစ်ပါတယ်CNI သတင်းဌာနရဲ့ match လ29ရက်နေ့အတွက်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။သတင်းတွေကိုစောင့်မျှော်ကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးလည်းကျန်းမာချမ်းသာကြပါစေရှင်။ CNI သတင်းဌာနရဲ့အစီအစဉ်ကောင်းတွေကို CNI ရဲ့ Facebook Website YouTube Channel နဲ့ Telegram Channel တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။